ဇန်နဝါရီလရက်နေ့မှာကြာရောက်ခဲ့တဲ့86နှစ်မြောက်လွတ်လပ်ရေးနေ့အထိမ်းအမှန်အနေနဲ့စစ်ကောင်စီလွန်ငင်းပေးတဲ့အကြမ်းသားကိုရောက်600ကျော်ထဲမှာနမဲကြီးတရုတ်ဆောင်တင်စာဝင်းကျော်နဲ့မော်ဒန်နမ်မွေဆန်တို့ပါဝင်လာတယ်လို့ကောလာဟာလာသတင်းတွေလူမှုကွန်ရက်မှာပြန့်နှံ့ခဲ့ပါတယ်ဒီသတင်းနဲ့ပတ်သက်ပြီးသတင်းဌာနတချို့မှလည်းနမ်မွေဆန်နဲ့တင်စာဝင်းကျော်တို့လွတ်မြောက်လာပြီလို့
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်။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 ဒီနေ့ကတော့ဒီက
mien a dipyu kae ba de namwe san le lut ma la bu tin sa le lut ma la bu aung la le lut me tadin twat do song san ji da budu ma lut ma la bu lo namwe san ye swe myu ni sat tu ti yak ka a dipyu pyo ba de တရုတ် ဆောင် တင်စာ ဝင် ဇော် နဲ့ မော်ရယ် နမ်မွေ ဆန် တို့ ဟာ 2022 ခု နှစ် ဩဂတ်စ် လ 5 ရက်နေ့ က ဖမ်းဆီး ခံ ခဲ့ ရ တာ ပါ တင်စာ ဝင် ဇော် ကို တော့ အီလက်ထရောနစ် ဆက်သွယ် ရေး ဥပဒေ ပုံ မှ 33 ကာဂျီ နဲ့ အင်းစင် အကျဉ် ထောင် အတွင်း တရား ရုံး က နေ 2022 ခု နှစ် ဒီဇင်ဘာ 23 ရက်နေ့ မှာ ထောင်ဒဏ် 5 နှစ် ချမှတ် ခဲ့ ပြီး မော်ရယ် နမ်မွေ ဆန် ကို တော့ စက်တင်ဘာ 28 ရက်နေ့ မှာ ဒဂုံ မြို့သစ် မြောက် ပိုင်း မြို့ နယ် တရား ရုံး က နေ ထောင်ဒဏ် 6 နှစ် ချမှတ် ခဲ့ ပါတယ် စကောင်စီက 86 နှစ်မြောက် လွတ်လပ်ရေးနေ့ အထိုင်အမှတ်နဲ့ နိုင်ငံတော်ကအ အကျဉ်သူ အကျဉ်သား 9600 ကျော်ကို လွှတ်ပေးမယ်လို့ ထုတ်ပြန်ခဲ့ပါတယ် အဲ့ဒီ လွှတ်ပေးတဲ့ အထက်မှာ နမဲကြီး သရုပ်ဆောင် တင်ဆောင်ဝင်းကျော်နဲ့ မော်ရယ် နမ်မွေ ဆန်တို့ ပါဝင် လွတ်မြောက်လာတယ် ဆိုတာဟာ သတင်းအမှားပဲ ဖြစ်ပါတယ်ရှင်